ဖျားသခင်ဤနေစဉ်နှုတ်ကပတ်တော်များလူသားတို့အကြားဖျားသခင်ဤအမှုကိုလူသားထံမှကွဲဝတ်ထားသည်မဟုတ်ပေထို့အပြင်ဖျားသခင်ကိုကိုးကွယ်သူအားလုံးမှတည်တင်သည်ဖျားသခင်သည်လူသားတို့အကြားကယ်တင်ခြင်းအမှုအဆင့်30ကိုအကောင်အထည်ဖော်ခဲ့ပြီးဖြစ်သဖြင့်လူသားသည်ဤအမှုအဆင့်30ကာလအတွင်းသူတွင်ရှိသည့်အရာနှင့်သူမြည်သည့်ဖြစ်ကြောင်းကိုသိတင်သည်ဤသည်မှာလူသားလှုပ်ဆောင်ရမည့်အရာဖြစ်သည်လူသားထံမှဖျားသခင်ကွယ်ဝတ်ထားသောအရာမှာလူသားမှရရှိနိုင်စွမ်းမရှိသောအရာဖြစ်၍လူသားမသိတင်သောအရာဖြစ်၏တို့ရာတွင်ဖျားသခင်မှလူသားအားပြသည့်အရာမှာလူသားသိတင်သည့်အရာဖြစ်၍လူသားပိုင်ဆိုင်တင်သည့်အရာဖြစ်၏ဤအမှုအဆင့်၃ဆင့်ဤတဆင့်စီကိုယခင်အဆင့်ဤအခြေခံအုတ်မြစ်အပေါ်တွင်အကောင်ထည်ဖော်ခြင်းဖြစ်သည်ကဲတင်ခြင်းအမှုမှတီးခြားလွတ်လပ်စွာအကောင်ထည်ဖော်ခြင်းမဟုတ်ပေအကောင်ထည်ဖော်သည့်ခေတ်နှင့်အမှုအမျိုးအစားကြီးမားစွာကွဲပြားတော်လဲလူသားမျိုးနွယ်၏ကဲတင်ခြင်းသည်၎င်း၏ဘဟုအချက်အခြာတွင်ရှိနေစေဖြစ်၍ကဲတင်ခြင်းအမှု၏အစဉ်တိုင်းသည်ပြီးခဲ့သည့်အစဉ်ထက်ပို၍နှဆိုင်၏အမှု၏အဆင့်တဆင့်စီသည်ဖြတ်သိမ်းခြင်းမရှိသည့်ပြီးခဲ့သည့်အဆင့်၏အခြေခံအုံမြင့်မှဆက်လက်လှုပ်ဆောင်ခြင်းဖြစ်၏ဤနည်းအားဖြင့်အဆင့်တစ်လွင်လျက်ညီသည့်အခါမျဟောင်းနွမ်းခြင်းမရှိသောသူ၏အမှုတွင်ဖျားသခင်သည်လူသားတို့ကိုယခင်ကပေါ်ပြခဲ့ခြင်းမရှိသောသူ၏စိတ်နှင့်သဘောထားကိုစင်ဆက်မပြတ်ပေါ်ထုတ်နေကလူသားအားသူ၏အမှုနှင့်သူ၏ဖြစ်တည်မှုအသစ်ကိုအစဉ်ပေါ်ထုတ်ပြသနေ၍ရှေးရိုးဆွဲဘာသာရေးကိုင်းဆိုင်သူသည်ဤသည်ကိုခုခံရန်အစွမ်းကုန်ကြိုးစားကထင်ထင်ပေါ်ပေါ်ဆန့်ကျင်တော်လေဖျားသခင်သည်သူရည်ရွယ်သည့်အမှုအသစ်ကိုအစဉ်လှုပ်ဆောင်၏သူ၏အမှုသည်အစဉ်ပြောင်းလဲနေလျက်ဤသည်အတွက်ကြောင့်လူသား၏ဆန့်ကျင်မှုနှင့်အစဉ်တွေ့ကြုံနေ၏သူ၏စိတ်၏သဘောထားသည်လေအစဉ်ပြောင်းလဲနေကသူ့အမှု၏ခင့်နှင့်လက်ခံရရှိသူတို့သည်လည်းအစဉ်ပြောင်းလဲနေ၏ထို့အပြင်သူသည်ယခင်ကပြုလုပ်ခဲ့ပူးခြင်းမရှိသောအမှုကိုအစဉ်ဆောင်ရွက်လျက်ရှိက၎င်းနှင့်ဆန့်ကျင်ရန်အတွက်ယခင်တခါကမျှမလုပ်ခဲ့ဘူးသောအမှုနှင့်လူသား၏အမြင်တွင်ဆန့်ကျင်ပုံပေါက်သည့်အမှုကိုပင်အကောင်ထည်ဖော်၏လူသားသည်အမှုတစ်မျိုးကိုသာသို့မဟုတ်ကျင့်ဤတစ်မျိုးကိုသာလက်ခံနိုင်၏လူသားအတွက်၎င်းတို့နှင့်မကိုက်ညီသောသို့မဟုတ်၎င်းတို့ထက်အဆင့်မြင့်သောအမှုသို့မဟုတ်ကျင့်ဤများကိုလက်ခံရန်ခက်ခဲတော်လဲတန်ရှင်းသောဝိညာဉ်တော်သည်အမှုအသစ်ကိုအစဉ်ဆောင်ရွက်နေသဖြင့်ဖျားသခင်၏အမှုအသစ်ကိုဆန့်ကျင်သည့်ဘာသာရေးကျွမ်းကျင်သူများအုပ်စုတစုပြီးတစုပေါ်ပေါက်၏ထိုသူတို့သည်ကျွမ်းကျင်သူများဖြစ်လာရခြင်းမှာအတိအကျအားဖြင့်ဖျားသခင်သည်အစဉ်အမြဲအသစ်ဖြစ်လျက်ညီသည့်အခါမျှဟောင်းနွမ်းခြင်းမရှိသည်ကိုလူသားသည်လုံးဝမသိရှိသောကြောင့်နှင့်ဖျားသခင်၏အမှု၏အခြေခံသဘောတရားများကိုလုံးဝမသိသည့်အပြင်ဖ
ဖယားသခင်မလူသားကိုကဲ့တင်သည့်ဤများစွာကိုလည်းလုံးဝမတိသောကြောင့်ဖြစ်၏ထို့သို့ဖြစ်သောကြောင့်အမှုမှာတန်ရှင်းသောဝိညာဉ်တော်မှလာသည့်အမှုသို့မဟုတ်ဖယားသခင်ကိုယ်တိုင်ထံမှလာသည့်အမှုဟုသည်ကိုလူသားမှလုံးဝအုတ်တုံးပြောနိုင်စွမ်းမရှိပါ၎င်းသည်ယခင်ကနှုတ်ကပတ်တော်များနှင့်ကိုက်ညီပါကလက်ခံ၍ယခင်ကအမှုနှင့်ကွဲပြားချက်များရှိပါကဆန့်ကျင်၍ငင်းပယ်သောသဘောထားကိုလူအများအပြားဖတ်တွေ့ကြ၏ယနေ့သင်တို့အားလုံးသည်ဤကဲ့သို့သောအခြေခံသဘောတရားများကိုလိုက်နာကြသည်မဟုတ်လောကဲ့တင်ခြင်းအမှု၏အဆင့်သုံးဆင့်သည်သင်တို့အပေါ်တွင်ကြီးမားသည့်တက်ရောက်မှုမရှိခဲ့ပဲယခင်အမှုအဆင့်နှစ်ဆင့်သည်တည်ရန်မလိုသောဝင်ထုတ်ဝင်ပိုးများသာဖြစ်သည်ဟုယူဆသူများရှိ၏လူတို့သည်အမှုအဆင့်သုံးဆင့်၏ယခင်အဆင့်နှစ်ဆင့်ကြောင့်ဝင်ပြီးမသွားစေရန်ဤအဆင့်များကိုလူအုပ်စုကြီးများအားမကြင်ညာသင့်မဲတက်နိုင်သည်၍အမြန်ဆုံးပြန်လဲရုပ်သိမ်းသင့်သည်ဟုထိုသူများကယူဆကြသည်အမှု၏ယခင်အဆင့်နှစ်ဆင့်ကိုအတိပေးခြင်းသည်လွန်ကဲလွန်၍ဖျားသခင်ကိုတည်ရေးတွင်လုံးဝအထောက်ကူမဖြစ်ဟုအများစုကယုံကြည်ကြ၏ဤဒီမှာသင်တို့၏ထင်မြင်ချက်သာဖြစ်၏ယနေ့ဤသို့ပြုမှုခြင်းသည်မှန်သည်ဟုသင်တို့အားလုံးယုံကြည်ကြတော်လဲငါအမှု၏အရေးပါပုံကိုသင်တို့သိလာကြမည်နှင့်ရောက်လာလိမ့်မည်ငါသည်အရေးမပါသောမြည်သည့်အမှုကိုမျှမလုံချောင်းကိုတည်ထားပါငါသည်အမှုအဆင့်သုံးဆင့်ကိုသင်အားကျင်ညာနေသည်ဖြစ်သဖြင့်၎င်းတို့သည်တင့်အထွက်အကျိုးရှိရပေမည်ဤအမှုအဆင့်သုံးဆင့်သည်ဖျားသခင်ဤစီမံခန့်ခွဲမှုတစ်ရက်လုံးဤဘ ਹੁ အချက်အချာတွင်ရှိသဖြင့်၎င်းတို့သည်စัจ java လာတစ်ခုလုံးရှိလူတိုင်းဤအာယုံပြုရာဖြစ်လာရမည်တနေ့တွင်သင်တို့အားလုံးသည်ဤအမှုဤအရေးပါပုံကိုတည်လာလိမ့်မည်သင်တို့သည်ဖျားသခင်အမှုကိုစန့်ကျင်ခြင်းသို့မဟုတ်ယနေ့အမှုကိုတိုင်းတာရန်သင်တို့၏ကိုယ်ပိုင်အတွေးခေါ်များကိုအသုံးပြုခြင်းမှာသင်တို့သည်ဖျားသခင်၏အခြေခံသဘောတရားများကိုမတည်သောကြောင့်နှင့်တန်ရှင်းသောဝိညာဉ်တော်၏အမှုကိုလုံလောက်စွာအလေးနဲ့သဘောမထားသောကြောင့်ဟူသည်ကိုသိထားပါဖျားသခင်အပေါ်သင်တို့၏စန့်ကျင်ခြင်းနှင့်တန်ရှင်းသောဝိညာဉ်တော်၏အမှုအပေါ်သင်တို့၏ဟန်တာပိတ်ဆို့ခြင်းသည်သင်တို့၏အတွေးခေါ်များနှင့်ငိုဘီဇအရာဝင့်ဝါမှုကြောင့်ဟူသည်ကိုသိထားပါဤဒီမှာဖျားသခင်၏အမှုသည်မှားယွင်းသောကြောင့်မဟုတ်ဘဲသင်တို့သည်တဘာဝအားဖြင့်နာခံမှုမရှိလွန်းသဖြင့်ဖြစ်သည်ဖျားသခင်ပေါ်၎င်းတို့၏ယုံကြည်မှုကိုတွေ့ရှိပြီးနောက်အချို့သူများသည်လူသားမြည်သည့်နေရာမှလာသည်ကိုပင်တေချာစွာပြောဆိုနိုင်ခြင်းမရှိတော့လဲထိုသူတို့သည်တန်ရှင်းသောဝိညာဉ်တော်၏အမှု၏အမှန်များနှင့်အမှားများကိုတုံးသက်သည့်လူသိရှင်ကြားဟောပြောမှုများကိုလုံဝန်ကြသည်ထို့ပြင်၎င်းတို့သည်တန်ရှင်းသောဝိညာဉ်တော်၏အမှုအသစ်ရှိသောတမန်တော်များကိုစုံးမခြင်းပင်ပြုကြလျက်ဝေဖန်ခြင်းများမိမိအလက်မရောက်မီပြောဆိုခြင်းများပြုကြ၏၎င်းတို့၏လူသဘောတဘာဝသည်
nên chả lòng yuê thô tù rô rùy ạ tì nhàn ạ nế nghe mẹ bè mẹ xì bè thô kè tù đò tù rô gù tàn xin đò vì nhìn nò yì ạ mù mà nhìn bè yuê ngà yê yì mì mẹ nè lòng chuán khá yà mì nè xào là lì mì mà hô lò thô tù rô dì phá yà tà khen yì ạ mù gù mà tì đò lè tù yì ạ mù gù vì vậy ngà phá yà tà khen gù nhi đô ấm mù sáu nhà mì gô nhon chá yàn lê chú bèn chá yì. Thu đô đô xin nhìn ông tây ám sĩ đô lù rô đi phá yá tắc khen gô nhi đô tì nài mì nì. Lù đá đi phá yá tắc khen gô xa phuê yuê tuê chông khán giá đi lâu ngán xin ảnh tuê tù gô tì là chen phía yì. Xây cú bào tì ảnh tài tù gô vì bèn chen áp chen tên xin đô vinh nhìn nói nhé anh lên bê mù mà đất xe phá yá tắc khen gô tì là chen mà hậu bê phá yá tắc khen bò lù rô y tì chen đi tì chà lì lì tù ạ bò sàn chen mù nè lì lì phía y là gào nên sàn chen bà mà phá yá tắc khen bò lù rô ạ tì nè lì lì tù gô sàn chen nhé ạ lá là mẹ lì lì phía y tên ạ truy khó mẹ tên ý đá bà hoa hào nè tên ý lưu đá bó đá bà hoa xa yáy lạc hà nà nè cô chân tây á xa nhá đá bó rá ám nhé nô đi tên bà yá tắc khen ạ bó khu gàn yá rèn ạ tông biu đi ngùi lâu ngùi yên phí yuê tên đi ạ chân bia tây khá chá yuê áo tán chá lì lì bà yá tắc khen ý xe hàn tù phí lì lì phí ý ả lôn sô yá đô ả truy khó mẹ xì yuê mì mì gô gô tù đà bà thà tà yuê phèo mẹ tì hù đô xây nì đà bò rà xì tù mẹ đì lù giá tì khen yu đô phá yá tà khen yì xèn lô mù bù khen yà lì phì yuê thô kè tù đô tù mẹ đì ảnh tì khrì mẹ phì chà yì tì yì ả truy khó mẹ gô tù bìn phèo lè chì mẹ xì bà gà là gạo nô đi, phá yá tắc khen gô, ạ xin xin chen nê lê mì. Tên đi, phá yá tắc khen nê, mì đi ạ khá mẹ, tà hà xa tạ xì lê mì mà hô. Thô ạ biên, tên đi, tù thà mạ, ạ xin ạ mẹ, vui quả lê yá xì lê mì.